ဒီနေ့မှာအရင်နေ့နဲ့ဒီနေ့နဲ့ဘယ်လိုမျိုးထူးခြားမှုတွေရှိလဲလာတဲ့ဧည့်သည်တွေများလားဒီနေ့လာတဲ့ဧည့်သည်ကစောဘက်ကမြောက်အခုမှပဲတခြားဧည့်သည်တွေလာတာတွေရောရှိလားမသိဘူးချားရတဲ့ဇာတ်တော့လာတယ်သူတို့ကျတော့ဒီတလပိုင်းဇန်နဝါရီလပါလေစတားရတဲ့လတွေကျတော့မြကျင်းနာဘက်ကဒီစုတွေသူတို့ကဆေးဖြစ်လာချိုးတာတွေကတော့များတယ်ဒီမနေ့ပိုင်းဝင်လာတယ်အခုချိန်လာတာတွေကတော့ဒါတွေကတော့ပြန်နာချောက်နီးနာတွေသူတို့တော့မနေ့ပိုင်းဟုတ်နေဝေးရကြောင်အကြာရက်လို့ဟုတ်တယ်သူတို့ကျတော့ညအိတ်တယ်အဲ့လိုမျိုးဒီချိုးတယ်3-4ရက်နေ့တော့အချိန်ယူပြီးမှပေါ့အချိန်ယူပြီးမှပေါ့လိပ်စာလေးပေါ့တစ်ချက်ပြောပြဒီနေရာတော့ဒီဟိုပင်ကနေဆင်းအင်ဒိုကြီးသွားတဲ့လမ်းအင်ဒိုကြီးဘက်ကိုသွားတဲ့လမ်းပေါ့ဒီညာဘက်မှာဆိုင်းဘုတ်ကလေးရှိတယ်ရွာကြည့်ပါရောက်ပြီဆိုရင်အဲ့ဒီဆိုင်းဘုတ်ကလေးရှိတယ်အဲ့ဒီဆိုင်းဘုတ်ကလည်းလမ်းညာဘက်လမ်းတိုင်းပေါ့လေလာရင်ဒီရောက်တော့မှတ်တယ်နေရှိတယ်ကျွန်တော်လွတ်ထားတယ်ဒီချိုးတဲ့နေရာဒီကတော့သူကရေပူပိုက်ရှိတယ်ရေပူကလာတဲ့ပိုက်ရှိတယ်နောက်တစ်ခါရေအေးပိုက်ရှိတယ်ကိုချိုးနိုင်တဲ့အတိုင်းတာတော့ကိုသူကရေကိုရောသတ်ပြီးမှချိုးလို့ရတယ်ဟုတ်တယ်ဘယ်လိုတွေဖဲထားပြီးလဲဒီကန်ဘယ်လိုကန်နေကြတော့မှသူက2ယောက်3ယောက်ချိုးလို့ရတဲ့ကန်တွေရှိတယ်ကန်ထဲမှာအပြည့်ချက်မြောက်တော့ချိုးလို့လည်းရတယ်အဲ့လိုလုပ်ထားပြီးတော့များတယ်သူကလည်းသူသူဖွင့်ထားပြီးတော့သူရေပိုက်နဲ့သူပဲအေးပိုက်အပူပိုက်လေအဲ့လိုဒီကကြီးလက်ဆိုင်ချွေမျိုးတွေမှာလာများတယ်ဆိုတော့အဲ့ဒီ7လပိုင်းကနေပြီးတော့မှ2လပိုင်းအထိဆိုတော့3လလောက်ပေါ့အဲ့ဒါတပိုင်းမှာလာများတယ်ကျဦးတို့ဘာလို့ပြုတ်ရင်လဲပြောရဟုတ်လားကျွန်တော်တို့ငယ်တုန်းကတော့ကျက်တယ်အခုကတော့ရေကန်နဲ့ပါတယ်ဆိုတော့50ဆိုတော့ဘူချိန်ကမကျက်တော့ဘူးဟုတ်ကဲ့အဲ့လိုဗျာဟပ်ပိုင်းလောက်ပဲဟပ်ပိုင်းလောက်တော့ရပါတယ်အဲ့တော့ကျွန်တော်တို့ဒီဘူတွင်းကိုဒါတချို့မရောက်ဘူးတဲ့လူတွေကိုလည်းရှာအနေနဲ့ဘယ်လိုမျိုးပြောချင်ပါလဲအဲ့ဒါတစ်ချက်လောက်မရောက်ဖူးတဲ့လူတွေကတော့ဒီတို့ရေဘူးတွေအများကြီးရှိတာကြီးဟုတ်ကဲ့ဆိုတော့ဒီတော့ကတော့ဓာတ်ခွဲထားတာလည်းရှိတယ်တန့်စမှုနှုံးသားတွေပါတယ်စာနဲ့ကတ်ထားလဲကျွန်တော်တို့မဆိုင်ဘူးတွေကတ်တယ်တခြားအတိတ်ပဲတွေတော့မရှိဘူးရေကတော့ထူးခြားတာတော့မှန်တယ်တန့်စမှုဒါခိုင်နှုံးတွေပါတယ်ရေဟာဝေးဒီမှာဒီတော့ဒီကန်ထုတ်လိုက်မှရေလွတ်ထားပြီဟာဒီမှာဒီကန်ကိုလာတဲ့ဘိုးတို့ကလာမနေဘူးလားဟုတ်ပါအခုရေဘူးစကတော့အခုပြောလို့ပဲဒီအကျိုးနဲ့ပတ်သက်တဲ့နာရာကျင်တာတွေဆိုရင်ဒီအချဘူတော်ကရဝေးရတယ်ဆိုရင်ပတ်စံကုန်ကြခံပြီးတော့မှတမလာတင်ကြတာပါလေအဲ့လိုအနေထားစီဝါဖြစ်အောင်ချိုးတဲ့အနေထားမှာကျတော့လည်းစိတ်ဖြစ်တော့တာပေါ့အဲ့ဒါလည်းရှိတယ်ဆိုင်ရောမှာအဲ့ဒါOkay, nhớ đó. Dạ, chào đó. 1, 2, 3. ရေဘူးစားလေး